လဗရန်နောက်အရေးတကားပိတ်ဆွေးနွေးပွဲကထူးခြားမှုမရှိဘဲဒေသခံတွေစီကစကားသံနှိုက်တဲ့အနေအထားမျိုးသာဖြစ်နေတယ်လို့ဆွေးနွေးပွဲတက်ရောက်ခဲ့တဲ့ဒေသခံကိုယ်စားလှယ်တွေကပြောဆိုပါတယ်ဒီသတင်းကိုအောက်ကလပ်ကပေးပို့ထားတာပါဒေသခံတွေရဲ့တောင်းဆိုချက်ကြောင့်ဧပြီလ29ရက်နေ့နေ့လယ်ပိုင်းမှာအစိုးရလွှတ်တော်ဥပိုင်းနဲ့ဒေသခံကိုယ်စားလှယ်တွေအစိုးရရုံးမှာတကားပိတ်တွေ့ဆုံဆွေးနွေးခဲ့ကြပါတယ်တွေ့ဆုံပွဲကအစိုးရဘက်ကအပိသက်ဆုံးဖြတ်ပေးနိုင်သူတွေမပါတာဝမ်ပောင်ကုမ္ပဏီဘက်ကမတက်ရောက်တာတွေကြောင့်ထူးခြားမှုမရှိဘဲဒေသခံတွေရဲ့စကားသံနှိုက်တဲ့အနေအထားမျိုးသာဖြစ်နေတယ်လို့ဒေသခံကိုယ်စားလှယ်တူကပြောဆိုခဲ့တာပါပြောချင်တာတော့လွတ်လပ်လပ်ပြောလို့ရပါတယ်ခရီးပေးတာရဲ့လို့မရှိပါဘူးသူတို့ကဒါဆွေးနွေးပွဲလာတဲ့လူတွေရတဲ့ဒါအပြီးပိုင်ဖြည့်ဆင်းပေးနိုင်တဲ့သူတွေမဟုတ်ဘူးတဲ့အဲသူတို့အနေနဲ့ကဈာခံတဲ့တစ်ခုအနေနဲ့ပဲပေါ့နော်ကုမ္ပဏီကိုပြန်ပြောပေးမှဒါတော့ပါပဲအဲဒါမို့ဒီစီမံကိန်းဆွေးနွေးပွဲတွေဟာကျမတို့ဒေသခံတွေစီကဒါလူဖြစ်ချက်လဲဆိုတဲ့ဇကားကိုနှိုက်ယူရုံတော့ပဲပေါ့နော်ဟိုတကယ်ကိုသူတို့စေစနာပါပါနဲ့တာဝန်ရှိရှိနဲ့เนาะဘယ်လိုပြေးလဲအောင်ဖြည့်ရှင်းပေးမလဲဆိုတဲ့အဲလူတယောက်မှမပါဘဲနဲ့ဆွေးနွေးနေရတယ်လို့ပဲဒီမှာခံစားရတယ်ဒီတွဲဆုံဆွေးနွေးပွဲကိုအစိုးရဘက်ကစီပင်ဝန်ကြီးနယ်လုံဝန်ကြီးလက်ဆက်ဝန်ကြီးတတော်တရံဇာတာပူရဲကိုင်နေတဲ့ချင်းဝန်ကြီးတို့တက်ရောက်ခဲ့ပါတယ်ဒေသခံတွေကတော့မြေယာရောက်ခြင်းကိုအဓိကဆွေးနွေးခဲ့ကြပြီးကျန်တဲ့အစားထိုးမြေယာကိစ္စပိုးရှံမြေကိစ္စစုံကောကိစ္စတွေကိုတင်ပြဆွေးနွေးခဲ့တယ်လို့ဆိုပါတယ်ဒီနေ့တွေ့ဆုံဆွေးနွေးပွဲလာလာလေးကတော့ညှော်လင့်ချက်ကတော့အန်တီတို့ထင်တဲ့အတိုင်းဟိုဖြစ်လာခြင်းလဲလာမယ်ဖြစ်လာဖို့ရာကလည်းများတော့ပါတယ်ဘာလို့တော့ဆိုတော့သူတို့ကုမ္ပဏီကပေးမယ်ဆိုရင်တော့သူတို့ဖွေရပြောစရာမလိုဘူးကိုယ့်ပြည်သူရတာမို့ကျေနပ်တယ်ပေါ့လေကုမ္ပဏီကိုတတ်နိုင်ဆုံးသူတို့တွန်းအားပေးပြီးတော့ပြောပေးပါမယ်လို့ဝန်ကြီးကိုယ်တိုင်ကလည်းပြောလိုက်ပါတယ်ပြီးခဲ့တဲ့2019ခုနှစ်အောက်တိုဘာလအတွင်းကလည်းတိုင်းဆိုရရုံမှာဝမ်ပောင်အပါဝင်လေးဝစ်ဆိုင်တွေ့ဆုံခဲ့ပြီးအခုတွေ့ဆုံတာကဒုတိယအကြိမ်ဖြစ်ပါတယ်အခုလိုလေးဘွဲ့ဆိုင်တကားဘွဲ့ဆွေးနွေးပွဲနဲ့ပတ်သက်ပြီးကုမ္ပဏီတာဝန်ရှိသူတွေအစိုးရဘက်ကဝန်ကြီးတွေကိုတွေ့ဆုံမေးမြန်းမှုစူးစမ်းခဲ့ပေမဲ့နောက်အစည်းအဝေးတစ်ခုဆက်လက်ပြုလုပ်နေတာဖြစ်တဲ့အတွက်မေးမြန်းခွင့်မရခဲ့ပါဘူးကျွန်တော်အောင်ကိုလက်ပါ